今天就入侵央路的美女 April Williams 会主导在火力危险战关系 Nelson Assy 危险关系有不加危险的马德罗里奥米尼内看你们马德罗里看见啊啊不是这样的一面啊德罗里 April Williams 会主导在火力战关系有马德罗里看见啊把老公的信赖把老公的家庭的人家庭的小朋友的家庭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 的Thank you.
是吧？怎么样？
ညီမနာမည်ကလွင်မေပါညီမအသက်ကတော့16နှစ်ရှိပါပြီအခုဒီနေ့ညီမပြိုင်တဲ့တန်ခွဲအေဘရာကင်းနဲ့ကွင်းဖြစ်ပါတယ်ဟုတ်အရန်ကိုပြောပါတယ်ဘာလို့လဲဆိုတော့ညီမဒီ playzone ရမယ်လို့မထင်ထားဘူးဒါပေမဲ့အဲ့လိုရသွားတော့အရန်ကိုလေအတိုင်းမသိဘူးမျက်ရည်တောင်ကျပါတယ်အရန်ကိုဝမ်းသာပါတယ်ဟုတ်ဒီကတဲ့အတွက်ကြောင့်ကျွန်တော်တို့โอเคป่ะตัวนี้ซีซั่นนี้โหแล้วก็ตําแหน่งอาเบทําชิมให้ดีกว่าမင်္ဂလာပါခင်ဗျာကျွန်တော်ရဲ့နာမည်ကတော့မဟာဗလာဖြစ်ပါတယ်ကျွန်တော်ရဲ့အသက်ကတော့16နှစ်ရှိပါတယ်ခင်ဗျာမြေပြိုင်ပွဲကတော့ Mr. and Mrs. တင်းကျန်တကြံကင်းနိုင်ခွင့်ရွေးရဲ့ပွဲတစ်ပွဲဖြစ်ပါတယ်ကျွန်တော်ဟိုးစင်းမှာကျင်းပပါတယ်ကျွန်တော်ရင်းနေရန်ခုံမိပါတယ်ကျွန်တော်တကယ်ကြိုးစားခဲ့ပါတယ်ပြိုင်ပွဲက၄ရက်ကျင်းပခဲ့ပါတယ်၄ရက်လုံးကကျွန်တော်စိတ်ထဲမလျှော့ဘဲနဲ့အစွမ်းကိုကြိုးစားခဲ့တဲ့အတွက်ရရှိရလို့လည်းကိုယ့်ကိုယ်ဂုဏ်ယူမိပါတယ်ပျော်လည်းပျော်မိပါတယ်